ကိုယ့်ရဲ့ဘဝမှာအောင်မြင်ခြင်းနဲ့ကြီးပွားတိုးတက်ခြင်းနဲ့ကိုအခုရောက်နေတဲ့နေရာထက်အစာပေါင်းများစွာရောက်ခြင်းနဲ့ဆိုလို့ရှိရင်တော့ဒီလူ၃ယောက်ကိုမဖြစ်မနေရအောင်ရှာကိုရှာပါ။ Okay အဲ့ဒီ၃ယောက်ကဘယ်သူတွေလဲ Okay နံပါတ်၁လူကတော့ဗာလဲဆိုတော့ကျွန်တော်တို့ teacher လို့ခေါ်တယ်ဆရာပေါ့နော်ကိုကိုသင်ပြပေးမဲ့သူနော်စာအုပ်တွေထဲကနေပြီးတော့မှဟာလာသူတို့ဖတ်လာတဲ့အရာတွေသူတို့သိထားတဲ့အရာတွေကိုကျွန်တော်တို့ကိုပြန်လည်မျှဝေမဲ့ဆရာတယောက်ဘဝမှာရှိကိုရှိရလိမ့်မယ်အဲ့တော့စီးပွားရေးပညာမှာပဲဖြစ်ဖြစ်တခြားသောနေရာတွေမှာပဲဖြစ်ဖြစ် professional ဘယ်နေရာမှာပဲဖြစ်ဖြစ်ကျွန်တော်တို့ကိုယ့်ကိုသင်ကြားပို့ချနိုင်တဲ့ဆရာတယောက်ရှိကိုရှိပါအဲ့တော့ဆရာဆိုတာကအလုံးသိတဲ့အတိုင်းပဲသူတို့ခေါင်းထဲမှာရှိတဲ့အရာတွေကိုကျွန်တော်တို့ခေါင်းထဲကိုလှမ်းပြီးတော့မှထည့်ပေးတာအဲ့တော့နံပါတ်1အရင်ရေးကြည့်ပါတယ်နော်အဲ့တော့နံပါတ်2ဘယ်လိုလူမျိုးလဲဆိုတော့ကျွန်တော်တို့ coach ပါcoach ဆိုတာဘယ်လိုလဲဆိုတော့သူတို့ကတော့ဟလာကျွန်တော်တို့ဘယ်လိုခေါ်မလဲအောင်မြင်မှုတွေရချင်မှရနိုင်လိမ့်မယ်ဒါပေမဲ့ coach တွေကဘာလုပ်ပေးပါလဲဆိုတော့ကိုယ့်ကိုတွန်းအားတွေပေးမှာဒါပါတော့ကျွန်တော်တို့ Steve Jobs မှာဆိုလို့ရှိရင်လည်း coach ရှိတယ်တခြားသောကမ္ဘာကျော်ပုဂ္ဂိုလ်တွေဆိုလို့ရှိရင်လည်းသူတို့စီမှာ coach ရှိတယ်အဲ့ဒီ coach တွေက Steve Jobs ထက်တော်ချင်မှတော်လိမ့်မယ်ပိုသားချင်မှသားလိမ့်မယ်ဒါပေမဲ့ Steve Jobs ကိုသူကတွန်းအားတွေပေးနေတာအဲ့တော့လူတစ်ယောက်ရဲ့ကိုယ့်စီမှာရှိတဲ့အစွမ်းအစတွေကိုရအောင်ဆွဲထုတ်ပေးနိုင်တာဒီ coach ပဲတော်ဥပမာနဲ့ပြောရမယ်ဆိုလို့ရှင်ထားပါတော့ကိုကဂျင်သွားတယ်ဒီ fitness coach ခေါ်လိုက်တယ်ခေါ်လိုက်တဲ့အချိန်မှာထားပါတော့ကိုက push up လုပ်တယ်နော်ထားပါတော့ကိုက push up လုပ်တယ်လုပ်တဲ့အချိန်မှာ10ချိန်ပဲလုပ်တဲ့အချိန်မှာ coach ကစက်တစ်ချိန်မလုပ်နိုင်ဘူးလားစက်တစ်ချိန်မလုပ်နိုင်ဘူးလားဆိုပြီးတော့မှတွန်းအားတွေပေးတဲ့အတွက်ကိုမှရှိတဲ့ full potential တွေထွက်လာတယ်နော်အစွမ်းအစတွေအကုန်လုံးထွက်လာတယ်ဒါကြောင့်မို့ကျွန်တော်တို့ coach ကိုမှရှိရမယ် coach ကမေကုန်းနေမေးတယ်เนาะမေကုန်းနေမေးပြီးတော့โอเคမင်းလိုချင်တာဘာတွေလဲမင်းဘဝရဲ့ရည်မှန်းချက်ပန်းနိုင်တာဘာတွေလဲအဲ့ဒီရည်မှန်းချက်ပန်းနိုင်ကိုရောက်ဖို့အတွက်မင်းဘာတွေလုပ်ရမလဲဘယ်တော့အစလုပ်မလဲဘယ်သူတွေနဲ့လုပ်မလဲဘယ်နေရာမှာလုပ်မလဲဆိုတော့မေကုန်းနေမေးပြီးတော့မှကိုယ့်ရဲ့ potential လို့ခေါ်တဲ့ဖြစ်နိုင်ခြင်းအလားအလာတွေအများကြီးရှိလာအောင်ဆွဲထုတ်ပေးတာဒါဒီ coach နောက်ထပ်လူတစ်မျိုးကတော့ဘယ်လိုလူမျိုးလဲဆိုတော့ mentor ပါเนาะ mentor ကိုယ့်ဘဝကိုနှီးပေးလမ်းပြလုပ်ပေးမဲ့သူအဲ့ဒီလူကိုယ်တိုင်ကကိုလိုချင်တဲ့ဘဝတစ်ခုကိုသူကရပြီးနေပြီ။နော်သူကိုယ်တိုင်ကရပြီးပြီ။ရပြီးတဲ့ခါမှာသူကဘာလုပ်မလဲဆိုတော့ကိုကိုဒါလို့ရင်တော့မှားလိုက်မယ်နော်။လွန်ခဲ့တဲ့9နှစ်တုန်းကငါအဲ့လိုလုပ်ခဲ့ပြီလို့ငါမှားခဲ့တာနော်။အခုမင်းအဲ့လိုမလုပ်နဲ့နော်ဆိုပြီးတော့မှကိုကိုနီးပေးလမ်းပြလုပ်မဲ့သူ။ Maybe ကိုရဲ့အဖေလည်းဖြစ်နေတယ်။ကိုရဲ့ဦးလေးလည်းဖြစ်နေတယ်။ကိုရဲ့ coach လည်းဖြစ်ကောင်းဖြစ်နေတယ်။ကိုရဲ့ဆရာလည်းဖြစ်ကောင်းဖြစ်နေတယ်။အဲ့တော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်တွေမိတ်ဆွေတွေလုပ်ငန်းရှင်တွေဒီဘဝမှာအောင်မြင်ခြင်းနဲ့ကြီးပွားတိုးတက်ခြင်းနဲ့ဆိုလို့ရှင်တော့အဲ့ဒီလူ၃မျိုးကိုရအောင်မဖြစ်မနေရှာပါเนาะကျွန်တော်တို့ဆိုလို့ရှင်လည်းကျွန်တော်မှာဆရာတွေရှိတယ်ကျွန်တော်မှာ coach တွေရှိတယ်ကျွန်တော်မှာ mentor တွေရှိတယ်အဲ့လိုပဲကျွန်တော်ကိုယ်တိုင်ကိုယ်ကကျွန်တော်ရဲ့တင်နန်းသားတွေကိုကျွန်တော်ဘာလုပ်ပေးလဲဆိုတော့ကျွန်တော်စာတွေသင်တယ်เนาะ teacher တယောက်အနေနဲ့ဒါမှမဟုတ် trainer တယောက်အနေနဲ့ကျွန်တော်ရက်တည်တယ်ပြီးတော့ကျွန်တော် coaching session တွေပေးပြီးတော့မှ coach အဖြစ်နဲ့ကျွန်တော်ရက်တည်တယ်ပြီးတော့ကျွန်တော် mentor ဘာလုပ်ပေးတယ်ချို့ရဆိုလို့ရှိရင်ကျွန်တော်တို့ influencer ဖြစ်ခြင်းနဲ့ trainer ဖြစ်ခြင်းနဲ့တို့ကကျွန်တော်စီလာတယ်လာတဲ့ခါမှာဘာတွေလုပ်သင့်တယ်ဘာတွေကတော့မလုပ်သင့်ဘူးဘာတွေလုပ်ရင်ဘလို့ဖြစ်လာမယ်ဆိုတာကိုကျွန်တော်ကနီးပေးလမ်းပြလုပ်ပေးတာเนาะအဲ့တော့တို့လိုက်မှာပါ၃မျိုးပါနံပါတ်၁ကတော့ကိုယ့်ကိုသင်ပေးမဲ့သူနံပါတ်၂ကတော့ကိုယ့်ကိုတွန်းအားတွေပေးမဲ့သူနံပါတ်၃ကတော့ကိုယ့်ကိုနီးပေးလမ်းပြလုပ်မဲ့သူဒီလို၃မျိုးကိုယ့်ဘဝမှာရှိပြီဆိုရင်ကိုယ်အချိန်တိုအတွင်းမှာအောင်မြင်လိမ့်မယ်အရိဝချင်းတို့ငယ်တွေမိတ်ဆွေတွေမှာရောကို့မှာအဲ့ဒီလိုလူမျိုးတွေဘဝမှာရှိနေပြီလားเนาะဆရာဆိုတော့တည်ကြတယ်ကျွန်တော်တို့ဒီမှာရှိပြီးသားအဲ့တော့ coach ဆိုလို့ရှိရင်လည်းဟလာဒီတကယ်ကို professional coach တွေခေါ်လို့ရတယ်လို့ကို့ကိုမေးခွန်းတွေမေးနိုင်မဲ့သူကို့ကိုအစွမ်းအစတွေထုတ်ပေးနိုင်မဲ့ကို့ငယ်ချင်းတွေကို့အမိသားစုဝင်တွေเนาะကို့အမျိုးသားကို့အမျိုးသမီးဒါတွေကလည်းကျွန်တော်တို့ရဲ့ coach ဖြစ်လာနိုင်တယ်တော့ mentor ဆိုလို့ရှိရင်လည်းရှာပါ mentorship သင်တန်းတွေတက်ထားတာဟုတ်ကြမှာလို့လိမ့်မယ်ဒါပေမဲ့သူတို့ကိုယ်တိုင်ကအောင်မြင်မှုတစ်ခုရပြီးသားဖြစ်တာဖြစ်တဲ့အတွက်သူရောက်နေတဲ့နေရာကိုကိုကရောက်ချင်တာဖြစ်တဲ့အတွက်မြည်သူမဆိုကျွန်တော်တို့ရဲ့ mentor ဖြစ်လို့ရတယ်နောက် mentor ဆိုလို့ရှိရင်ဒါတို့တွန်းအားတွေပေးမယ်နောက်ကျွန်တော်တို့ inspiration တွေလုပ်ပေးမယ် motivation တွေပေးမယ်ဒါကိုကျွန်တော်ပြောတာ Okay အဲ့တော့ဒီလူ၃ယောက်ကိုမဖြစ်မနေရအောင်ရှာပါဒီဗီဒီယိုတွေကနေပြီးတော့မှအခုဒီဗီဒီယိုကြည့်နေတူခဲ့တဲ့မိတ်ဆွေတွေဟာအချိုးအစုံတရားရတယ်ဆိုလို့ရှိရင်တော့ comment မှာတစ်ချက်လောက်ကိုပါရလိုက်တယ်ဆိုတာကိုရေးပြပါအောင်ဒီဗီဒီယိုဆုံးဖြတ်ကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကိုညံလေးအောင်ပါမင်္ဂလာရှိသောနေ့လေးဖြစ်ပါစေ